ရေဒီယိုအန်ယူဂျီကိုနားတော်တာဆင်နေကြတဲ့ပရိသတ်များရှင်အခုတင်ဆက်ပေးမယ့်အစီအစဉ်ကတော့စိုက်ပျိုးစည်းပွားတောင်သူစကားသံအစီအစဉ်ဖြစ်ပါတယ်။လက်နက်ပစ္စည်းထုတ်လုပ်မှစိုးရိမ်တဲ့အကြောင်းပြချက်နဲ့စစ်ကောင်စီကဓာတ်မြေဩဇာတင်ပို့မှုကိုပိတ်ပင်ထားတဲ့အတွက်ရခိုင်ပြည်နယ်ကတောင်သူတွေမိုးစပါးစိုက်ပျိုးဖို့အခက်အခဲဖြစ်နေကြပါတယ်။ဒီသတင်းကိုမတ်ကြီးမုံကပေးပို့ထားပါတယ်ရှင်။ရန်ကုန်အပါဝင်နေမျိုးအသီးသီးကတင်သွင်းလာမဲ့ဓာတ်မြေဩဇာတွေကလက်ရှိမိုးစပါးရာသီအတွက်အဓိကလိုအပ်နေပေမဲ့ဖောက်ခွဲရေးပစ္စည်းဖြစ်အသုံးမချနိုင်အောင်စစ်ကောင်စီကပိတ်ပင်ထားတာပါ။ဒါကြောင့်မိုးစပါးကိုပဲအဓိကအားထားစိုက်ပျိုးရတဲ့ရခိုင်ပြည်နယ်ကတောင်သူတွေအတွက်ဓာတ်မြေဩဇာအသုံးမပြုနိုင်ရင်စပါးအထွက်နှုံးကျပြီးတရားသည့်အတွက်နင့်နာသွားဖို့ရှိနေပါတယ်။ဒီအခြေအနေကိုရခိုင်ပြည်နယ်အခြေစိုက်သီးနှံဖွံ့ဖြိုးရေးလုပ်ငန်းတွေကိုအကူအညီပေးနေသူတဦးကအခုလိုပြောပြပါဗျာ။အဓိကတော့ကျွန်တော်တို့ရှင်းတော့ယူနီယားလိုမျိုးဩဇာမျိုးကိုကတ်တက်လိုက်မယ်ဒါတော့အနေရှိတတိလည်းနေလို့ရလို့ဒါပေမဲ့ PK ပေါ့နော် NPK မှာ PK နဲ့ K ရတော့ခွင့်ပြုလို့ရတယ်ပေါ့အဲ့တော့အောက်ခြေကတက်မြစ်တဲ့ဘက်စစ်ဖွဲ့စီကမျိုးစားလိုပဲတည်တယ် NPK မှာ N ဟာဘုံလို့လို့ရတော့တက်မြစ်တည်တယ် PK နဲ့ K ရတော့ခွင့်ပြုတည်နေဆိုတော့ထုတ်ထွင်းတွေးတော်တဲ့စိတ်မရှိပဲကတ်တက်လိုက်ဆိုကတ်တက်ဆိုတဲ့ကိစ္စပဲဖြစ်နေတယ်အဲ့အတွက်ကြောင့်လည်းတောင်သူတွေမှာ Apple တွေအများကြီးခက်ခဲတယ်ဓာတ်မြေဩဇာတွေမှာပါဝင်တဲ့ယူရီးယားကဖောက်ခွဲရေးပစ္စည်းဖြစ်အသုံးချရတယ်လို့စစ်ကောင်စီကပြောနေပေမဲ့စိုက်ပျိုးသီးနှံပင်တွေအတွက်ကတော့အကိုင်းခတ်တွေကိုတန်ဆွမ်းကြံခိုင်းစေပါတယ်။ယူရီးယားနဲ့အတူတင်သွင်းခွင့်ပိတ်ပင်ထားတဲ့နီးစုံဓာတ်လို့ခေါ်တဲ့ NPK တဲက Phosphorus B ကအသီးအပွင့်ကိုအားကောင်းစေပြီးအမြင့်တန်ဆွမ်းမှုထောက်ပံ့ပေးပါတယ်။ပြာဓာတ်လို့ခေါ်ကြပြီး Potassium ကိုအတူကခေါ်ကြတဲ့ K ကလည်းရေငတ်ဓာတ်၊ပိုးမွှားဓာတ်ကိုခံနိုင်တဲ့အပြင်အပင်ကတခြားအာဟာရဓာတ်တွေကိုအလွယ်တကူဆုပ်ယူနိုင်အောင်အထောက်ပံ့ပေးပါတယ်။ဒါကြောင့် NPK အချိုးတွေကသီးနှံပင်တွေအတွက်မရှိမဖြစ်လိုအပ်တဲ့အာဟာရဓာတ်တွေပဲဖြစ်ပါတယ်။ဓာတ်မြေဩဇာတည်ဆောင်ခွင့်ကိုပိတ်ပင်ထားတာနဲ့ပတ်သက်ပြီးရန်ကုန်စစ်တွေပြေးဆွဲနေတဲ့အဝေးပြေးရင်လိုင်းကရေမောင်းတအုပ်ကလည်းအခုလိုပြောပြပါဗျာ။ဓာတ်မြေဩဇာကြီးကကျွန်တော်တို့ဒီဓမိုင်းဘုံမှာလေဒီအန်ဓမိုင်းဘုံမှာတို့ကဖောက်ဝဲရေးနဲ့ဆက်ဆက်တဲ့ကျစီဆိုပြီးတော့သတ်မှတ်ထားတယ်။အဲဒါကြောင့်မလို့ဥမာရေပိုတော့ဆိုးတယ်ကွာလေ။စစ်ကောင်စီကနှစ်စဉ်အမေရိကန်ဒေါ်လာတန်340ဘူးလောက်တင်သွင်းနေရတဲ့ဓာတ်မြေဩဇာတင်သွင်းစရိတ်တက်တာအောင်လေယာဘေးရွက်ပစ္စည်းတွေကနေတဘာဝမြေဩဇာထုတ်ဖို့အားပေးနေပေမဲ့စိုက်အေက10သိန်းကျော်အာဟာရဖြစ်ဖို့အတွက်တဘာဝမြေဩဇာကထိထိရောက်ရောက်အကျိုးပြုနိုင်မှုမဖြစ်နိုင်ဘူးလို့ကြောက်တော်မျိုးနယ်ကအေကတရားကျော်စပားစိုက်ပျိုးသူတောင်သူတအုပ်ကအခုလိုပြောပါတယ်။ဘူကရှိတို့ဘာလို့ကလည်းဒီတဘာဝမြေဩဇာကလည်းဒီလေကွင်းကြီးတစ်ခုလုံးကိုဘယ်သူမှထင်နိုင်မှာလည်းမထင်နိုင်ဘူး။စိုက်အေကတိုင်းနိုင်ရှိလို့ရှိတာပေါ့။အော်ကျွန်တော်တို့မှာအလေးထားတစ်ခုကဒီတဘာဝမျိုးစားဆိုတာဟောင်းကောင်မှာတည်တယ်ငရုတ်ခင်းတို့ကော်ပီခင်းတို့မှာအဲ့တဘာဝမျိုးစားတော့အင်ပူပါရှိလောက်ပြီးတော့ဖြစ်ဖြစ်ဒီမျိုးရှိတွေကိုဖြစ်ဖြစ်အဲ့လိုခင်းကြတယ်ဒါပေမဲ့တဘောခင်းမှာကအဲ့လောက်ရဖို့မလွယ်ဘူးလေဘာလို့ဆိုတော့ဒီတမျိုးတစ်ခုမျက်စိတပီရှိတဲ့လေကွင်းကြီးကိုအဲ့ဒီနောက်ရှိတို့နောက်ပြီးတော့ဒီအင်ပူပါရှိတို့ကမဖြစ်နိုင်ဘူးဒါတို့မြင်စင်ရပဲကျွန်တော်တို့တော့ရတယ်ရခိုင်ကမ်းရိုးတန်းဒေသမှာအခုလိုမိုးရသည်ရောက်လာရင်လေမြေကိုညံ့ညက်ထွန်ကောက်ပင်ဆိတ်ဆိတ်ဆိုက်ပြီးဓာတ်မြေဩဇာအလုံးလောက်ကျွေးနိုင်မယ်ဆိုရင်တနိုင်ငံလုံးမိုးစပါးပြန်များအထွန်းနှုံဖြစ်တဲ့68တင်းထပ်ပို့ပြီးတင်းတရာတီထွက်အောင်စိုက်ပျိုးနိုင်တယ်လို့အဆိုပါလေသမားကြီးကဖြေဆွတ်ပြောပါရယ်စစ်ကောင်စီကတခြားတစ်ဖက်မှာပြည်ရင်းစားနေရိတ်ခါဖူလုံရေးပြည်ပကိုဆန်တန်းချိန်ပို့ပြီးတင်ပို့နိုင်မှုတွေပြောဆိုနေတာရှိပေမဲ့တစ်ဖက်မှာလည်းပြည်ရင်းစားနေရိတ်ခါဖူလုံရေးစပားအထွက်တိုးရေးထက်စီးရေးအရာအသာစီးရနိုင်မှုကိုပဲဦးစားပေးဆောင်ရွက်နေတာဖြစ်တယ်လို့ဒေသခံတွေကသုံးသပ်နေကြပါရယ်အခုတင်ဆက်ပေးခဲ့တဲ့မြေပြင်သတင်းအကြောင်းအရာတွေကိုတော့ Radio NUG သတင်းတောင်မကြီးမုံကပေးပို့ထားတာဖြစ်ပါတယ်ရှင်။